ပေါင်း985ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်82ဦးမင်းဟန်နှင့်ဦးမြင့်သိန်းအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှစ်နေဦးအောင်ခိုင်ဦးအထပ်တန်းရှစ်နေထော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှစ်နေဦးထိန်လင်းဦးတို့မိသားစုကစီစဉ်စောင့်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမပထမအယူခံမှု ဥက္ကထအဖြစ်ဥခင်စာမောအဖွဲဝွင့်မြအဖြစ်ဥတင်အောင်နှင့်ဥတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ဥမင်းဟန်နှင့်ဥမြင့်သိန်းအမှုစစ်ဆေးနေစဉ်တရပြိုင်တအူတီ1960ပြည့်နှစ်တွင်မြပြဆိုင်ရာငားယန်းကကြီးကြက်ရေးအုပ်ပဒေပုံမှ73တိအရာအင်ဃားဖြစ်လာခြင်းအင်ဃားဖြစ်လာပါကမူလအခြေလှွာကိုပြင်ဆင်တည်ခြင်းမူလက ကျ <T rib forums> ူက <an> ျ <ats> <res> okay, so you are, word, word ော်သူပင်ဖြစ်စေကာမူပုံမ73တအယအင်ကားဖြစ်လာသူအားကျူကျော်သူအဖြစ်ဖန်ရှားခွင့်မရှိခြင်းဆုံးဖြတ်ချက်အမှုစစ်ဆေးနေစဉ်တရားပြိုင်တအူသည်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကျက်ရေးအောက်ပဒေပုံမ73တအယအင်ကားမြင်ကားဖြစ်လာပါကတရားမခြင်းထုံးဥပဒေအမိတ်ရှင်းဤရှင်းအယအခြေလွာကိုလိုအပ်သလိုပြင်ဆင်သင့်ပေသည် ဤအမှုတွင်ဥမေဟန်သည်ဥပဒေအရကြီးငားဖြစ်လာရာတိုင်းတရားရုံးတွင်သူ၏လျှောက်လွှာကိုပါလက်မီအစအစိုးအခြေတို့ကိုဥပဒေနှင့်အညီလိုအပ်သလိုပြင်ဆင်ဆောင်ရွက်စေသင်ပြီ။ဖတ်မှန်ဆုံးဖြတ်ချက်ဥမေဟန်သည်မူလကအချင်းဖြစ်မည်ကွက်ပေါ်တွင်ကျူးကျော်နေထိုင်သူဖြစ်ခဲ့စေကမူ1960ပြည့်နှစ်မြပြဆိုင်ရာငှားရမ်းခအကြီးကျယ်ရေးအဥပဒေပုံမှန်73တိအရ သလတ်နေထိုင်ခွင့်ရရှိပြီးနောက်ဥမြင့်သိသည်ဥမင်းဟံအားကျူးကျော်သူအဖြစ်ဖေရှားခွင့်မရှိတော့စီအသောပါဥပဒေပုံမှ14တစ်တွင်ဖော်ပြထားသောကိစ္စတရေရက်အတွက်သာဖေရှားခွင့်ရှိပေသည်အယူခံတရေလိုအတွက်ဥလှတင်ဘဟုတရားယုံရှိ니အယူခံတရေပြန်အတွက်ဥမြတင်ဥကျော်နိုင်ဘဟုတရားယုံရှိနေများရန်ကုန်တိုင်းတရားရုံးတရားမကြီးမှုအမှတ် ၂၄၀မြင်းဆောင်၈၁ကမာရွတ်တွင်အယူကန်တရေပြိုင်ဥမြင့်သိန်းကအယူကန်တရေလိုဥမင်းဟံဘော်မြေပေါ်မှနေအိမ်ကိုဖျက်သိမ်းဖယ်ရှား၍လက်ရောက်ရလိုကြောင်းတရားဆွဲရာတိုင်းတရားရုံးကအနိုင်ဒီဂရီချမှတ်လိုက်သောကြောင့်ဥမင်းဟံကဗဟုတရားရုံးတွင်အီတရေမပထမအယူကန်မှုကိုတင်သွင်းသည်ဥမြင့်သိန်းကအဆိုလွှာတွင်ကမာရွတ်မျိုးနှင့်အမှတ်၁ရက်ွက် စေရနာမြိုင်လန်းအမှတ်87စည်ရင်းပေါတော့မြေွက်သည်မိမိအဖို့ဥကောင်းဝိန်ပိုင်းဖြစ်ကြောင်းမိမိသည်ဥကောင်းဝိန်ကြံရစ်သောပစ္စည်းများအ��အမွေထิ้งစာရထားသူဖြစ်ကြောင်းဥမင်းဟန်သည်မြေပေါ်တွင်တဲထိုးနေထိုင်လာရမှ နှစ်ထပ်ပြင်းထောင်းအိမ်ကိုတူးချဲ့ဆောက်လုပ်ခဲ့တဲ့ဖြင့်ရက်ွက်ပြည်သူကောင်းစီအလောက်အမှုဆောင်အဖွဲ့တို့တားမြင့်ပီးရန်တိုင်ကြားတော်လဲပြေလည်ခြင်းမရှိ၍အည်အမှုကိုဆွဲဆိုရခြင်းဖြစ်ကြောင်းစသည်ဖြင့်အဆိုပြုသည်ဥမင်းဟန်ကအချေလွာတွင်ဥကောင်းဝင်အားမြေဘော်တွင်ပိုင်းရှင်အားစန့်ကျင်နေထိုင်ခဲ့သောဥပိုးမြားနှင့်ဒေါ်နှင်းလာတို့၏တမတ်ဥတောင်းနှင့် သမီးဒေါ်စိန်အီရိုထံမှအချင်းဖြစ်မီးကိုဝယ်ယူနေထိုင်ခြင်းဖြစ်ကြောင်းအူးမြင့်သိသိဤအမှုကိုစွဲဆို권မရှိကြောင်းစသည်ဖြင့်ခြေပါသည်ထို့ပြင်ဦးမင်းဟန်ကအမှုအတော်အတွင်1960ပြည့်နှစ်မြပြဆိုင်ရာငှားရမ်းကအကြီးကျက်ရေးအောက်ပဒေပုံမှတ်73တိအရအချင်းဖြစ်မီးတွင်ဆက်လက်နေထိုင်권ရခဲ့သူဖြစ်သည်ဖြစ်သဖြင့်သူအားမြေပေါ်မှဖယ်ရှားခြင်းမပြုနိုင်ကြောင်းလျှောက်ထားသည် တိုင်းတရားရုံကဥမေဟန်သည်ဥတောင်းနှင့်ဒေါ်စိန်အေးတို့ထံမှမြေကိုဝယ်ယူနေထိုင်သည်ဆိုတော့လေအထောက်အထားတစုံတရာတင်ပြနိုင်ခြင်းမရှိသဖြင့်မြေဘော်တွင်ကျူးကျော်နေထိုင်သူဖြစ်ကြောင်း1960ပြည့်နှစ်တွင်မြို့ပြဆိုင်ရာငှားရမ်းခအကြီးကျယ်ကြီးအုပ်ပဒေပုံမှ73တိအယမြေငှားအဖြစ်နေထိုင်ခွင့်ရသူဖြစ်ကြောင်းတင်ပြတော့လေစီရင်ချက်ချမှတ်သည့်အစဉ်တွင်စဉ်းစားရန်အကြောင်းမပေါ်ပေါက်သည့်ကြောင်း သာတိဖြင့်တုံးတက်ပြီးဥမြင့်သိန်းဆွဲဆိုသည့်အမှုကိုခွင့်ပြုခဲ့ခြင်းဖြစ်သည်ဥမေဟန်ကအယူခံလွှာတွင်သူသည်1960ပြည့်နှစ်မြို့ပြဆိုင်ရာငားယင်ကကြီးကျက်ရေးအောက်ပဒေပုံမှဆက်သုံးတိအရညီငားအဖြစ်တမတ်ခံရသူဖြစ်၍သို့အမိတ်ကိုတင်ပြခဲ့တော်လဲတိုင်းတရားရုံးကထည့်သွင်းစဉ်းစားခြင်းမပြုသေးမှဥပဒေနှင့်မညီကြောင်းအဓိကအကြောင်းပြသည် အမှုဆစသေးနေစဉ်ဥမင်းဟန်သည်ကမာရွမြို့နယ်ငှားရင့်ကជីချက်ရီအဖွဲအမှုတွဲအမှတ်9082တွင်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရင့်ကជីချက်ရီအောက်ပါဒီပုံမှဆက်သုံးတိအရာအင်းငားအဖြစ်နေထိုင်ခွင့်ပြုရန်လျှောက်ထားခဲ့ရာမြို့နယ်ငှားရင့်ကជីချက်ရီအဖွဲကခွင့်ပြုခဲ့သည်ဥမင်းဟန်ကသူသည်ဥပဒေအရမြင်းငားတအုပ်အဖြစ်ပြောင်းလဲလာခဲ့သည့်အလျောက် ဦးမြင့်သိန်းကသူ့အပေါ်တွင်ကျူးကျော်နေထိုင်သူအဖြစ်တရားစွဲ권ရှိတော်ရွေ့အမှုကိုပါလက်ဘီယန်1983ခုနှစ်9လပိုင်း23ရက်နေ့ကတိုင်းတရားရုံးသို့လျှောက်ထားကြောင်းတွေ့ရသည်။တိုင်းတရားရုံးက1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကအကြီးကျယ်ရေးအုပ်ပဒေပုံမှဆက်သုံးတိအရဆက်လက်နေထိုင်권ရရှိအောင်မြှင့်ထို့သောနေထိုင်권ရသည့်အပေါ်စွဲဆိုထားသောအမှုကို ပြန်အကြောင်းမရှိဟုသုံးသက်ပြီးဥမင်းဟန်ဤရှောင်းနွားကိုညင်းပယ်ခဲ့သည်အမှုကိုဆက်လက်ဆစ်စေးရန်လက်အမိတ်ချမှတ်ခဲ့သည်အမှုဆစ်စေးနေစဉ်တရပြိုင်တဦးသည်1960ပြည့်နှစ်မြိုပြတ်ဆိုင်ရာငားယန်းကားကြီးကျက်ရေးအာဥပဒေပုံမှဆက်သုံးတိရအိမ်ငားမြင်းငားဖြစ်လာပါကတရမကျင်ထုံးဥပဒေအမိတ်ရှေးနီးရှေးအရာအချိန်နွားကိုလိုအပ်သလိုပြင်ဆင်သင့်ပေသည် ဤအမှုတွင်ဥမင်းဟန်သည်ဥပဒေအရညီငားဖြစ်လာရာတိုင်းတရားယုံသည်သူဤလျှောက်လွှာကိုပါလမြိအစအစိုးအခြေတို့ကိုဥပဒေနှင့်အညီလိုအပ်သလိုပြင်ဆင်ဆောင်ရွက်စေသင်ပေသည်ထို့သောအစိုးအခြေတို့ကိုပြင်ဆင်ခြင်းမပြုခဲ့တော်လဲဤအမှုတွင်ကမာရုမျိုးနှင့်ငှားရင်ကကြီးကျက်ကြီးအဖွဲကဥမင်းဟန်အား ငြိမ်းငြားအဖြစ်တတ်မှတ်သည့်အမေကိုတတ်သိကန့်အဖြစ်လက်ခံထားပြီးဖြစ်ကြောင်းတွေ့ရသည်ဥမင်းဟန်သည်မူလကအချင်းဖြစ်မြေကွက်ပေါ်တွင်ကျူးကျော်နေထိုင်သူဖြစ်ခဲ့စီကမူ1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကျက်ရေးအောက်ပါဒီပုံမှဆက်သုံးသည့်အရာဆက်လက်နေထိုင်ခွင့်ရရှိပြီးနောက်ဥမြင့်သိမ့်သည်ဥမင်းဟန်အားကျူးကျော်သူအဖြစ်ဖယ်ရှားခွင့်မရှိတော့ချေ အသောဘာဥပရေပုံမ၁၄တတွင်ဖော်ပြထားသောကိစ္စတရေရရဲ့အတော့တာဖေရှားခွင့်ရှိပေသည်ထို့ကြောင့်ဤအယူခံမှုကိုခွင်ပြသည်ရံကုန်တိုင်းတရားယုံဤစီရင်ချက်နှင့်ဒီဂရီကိုပယ်ဖြတ်ပြီးဥမြင့်သိင်ကဥမင်းဟံဘော်ဆွဲဆိုသည့်အမှုကိုတရားစရေးနှင့်တကွပါလလိုက်သည်ရှင့်နေကကြက်တရားတတ်မှတ်သည်